စမလဲဆိုဒီပုံကနေစမယ်လွယ်တဲ့ပုံလည်းရှိတယ်ခက်တဲ့ပုံလည်းရှိတယ်เนาะနီးကတော့ကျွန်တော်အခုဒီဗီဒီယိုထဲမှာပြောတဲ့နီးလေးတွေကိုမှတ်ထားပြီးတော့ဒီလိုမျိုးဓာတ်ပုံလေးတွေလာတဲ့အခါမှာကျွန်တော်တို့ပြန်သုံးကြည့်เนาะပြန်သုံးကြည့်အဓိကဒီထက်ကဘယ်လောက်တန်ဖိုးထားတယ်ပါညာအဲ့ဒါတွေเนาะတန်ဖိုးထားပါတော့အလင်းမောင်တန်ဖိုးကိုဘယ်လောက်100ထားလိုက်တယ်50ထားလိုက်တယ်အဲ့လိုက်မကြည့်ပဲနဲ့ဘာ tools တွေသုံးသွားတယ်ဘယ် setting တွေသုံးသွားလဲဆိုတဲ့ဟာကိုကြည့်ပြီးတော့ပြန်လုပ်ကြည့်ပါเนาะအဲ့တော့ဓာတ်ပုံတွေကတော့ကိုယ်မှာမရှိဘူးဆိုလို့ရှိရင်စာရွက်တစ်ရွက်ကိုကျမ်းမြေပေါ်မှာချလိုက်ချပြီးသွားလို့ရှင်ဖုန်းနဲ့ဓာတ်ပုံရိုက်ပြီးသွားရင်အဲ့ဒါကိုကွန်ပျူတာထဲပြန်ထည့်ပြီးတော့ပြန်ပြင်ကြည့်ပေါ့နော်ဒါမှမဟုတ်လို့ရှင်လဲဒါဒီစာရီဆိုလို့ရှင်ကျွန်တော်ကိုကေကနေပဲရှာထားတာကိုကေမှာလည်းရှိပါတယ်နော်ဒီလိုဟာမျိုးတွေပေါ့ဒါတွေဆိုတန့်ကြည့်ပေါ့နော်အဲ့တော့တချို့ဟာတွေကျတော့အဖြူနယ်မဲအကုန်လုံးအဖြူနယ်မဲဆိုတော့ပြင်ရတာလွယ်တယ်ဒီလိုမျိုးအယောင်တွေပါတော့နည်းနည်းတော့ခက်တယ်ပေါ့နော်အဲ့တော့ဒါပေမဲ့လည်းကျွန်တော်ပြောပြသွားမယ်အဓိကနီလန်းလေးတွေကတော့နည်းနည်းလေးပါပဲနော်โอเคအဲ့တော့ဒါလေးကစာရွက်ကိုဘေးတိုက်ဖြစ်တဲ့အတွက်ကျွန်တော် A4 တဲ့ကိုအရင်ခေါ်ထည့်လိုက်မယ်ဗျာအဲ့တော့ file နဲ့ new ကိုသွားပြီးတော့ US paper ထားဆို US paper မို့ international paper ထား A4 ရွေးမယ် okay ပြီးရင်စာရွက်ကိုလှဲမှာဖြစ်တဲ့အတွက် image rotation နဲ့က90 degree CW ကိုရွေးတယ်ပြီးသွားရင်ဒီဘက်ကပုံလေးကို move to နဲ့နော်ဒီဘက်ကိုဆွဲလာလိုက်တယ်ချုံချဲလုံးမှာဖြစ်တဲ့အတွက် control T ကိုနှိပ်ပါshift ဖိပြီးတော့ဆွဲချဲပါ shift ဖိပြီးဆွဲမချဲဘူးဆိုလို့ရှင်ပုံကြီးပြပြကြီးထော်ပါလိမ့်မယ်ဒီပုံကတော့ဆောင်းနာဟိုဘက်မှာကြည်တော့ဖြူသလိုဘာလို့လဲနော်ဒါပေမဲ့ဒီမှာကြည့်ကြည့်လိုက်နည်းနည်းလေးပြပြလေးဖြစ်နေအဲ့တော့ကျွန်တော်တို့ကအရင်ဆုံးနံပါတ်1ကဘာလုပ်ကြလဲဆိုတော့အလင်းအမောင်အဖြူနယ်မဲကိုခွဲထုတ်ပေးရတယ်အဲ့တော့ခွဲထုတ်ဖို့အတွက် keyboard ကနေ control နဲ့ L နဲ့နှိပ်ပါ level panel ကိုခေါ်ပါနော်အဲ့တော့ဒီအဲ့မှာ shadow midtone highlight ဆိုတဲ့တုံးလေး၃ခုရှိတယ် shadow ဆိုတာပုံတစ်ပုံရဲ့အရိပ်ကျနေတဲ့နေရာမှောင်နေတဲ့နေရာတွေကိုပို့ပြီးတော့မှောင်သွားအောင်လုပ်ချင်တဲ့အခါမှာတုံးတယ်အလင်းက midtone ကကျတော့ပုံထဲမှာရှိတဲ့အလင်းနဲ့အမှောင်နဲ့ကြားတဲ့တုံးတစ်ခုကိုကျွန်တော်ဖြူမလားနော်ကျွန်တော်ဖြူတဲ့ဘက်ကိုသွားမလားပို့ပြီးတော့ net တဲ့ဘက်ကိုသွားမလားဆိုပြီးတော့ဒါချိန်လို့ရတဲ့တုံးလေးဒီဘက်က highlight ကကျတော့ပုံမှာရှိတဲ့ဒီ link နေတဲ့နေရာဖြူနေတဲ့နေရာတွေကိုပို့ပြီးတော့ဖြူချင်တာလားဒါမှမဟုတ်ရင်ကျွန်တော်တို့ပို့ပြီးတော့မှောင်ချင်တာလားပေါ့နော်ဒီထက်တော့မှောင်လို့တော့မရတော့ပါဘူးပို့ပြီးတော့ link ချင်တော့ link လို့ရတယ်ပေါ့နော်ဒီလိုမျိုးသွားတာအဲ့တော့ကျွန်တော်ကတော့သုံးတာတော့မျိုးစုံသုံးတယ်ဘယ်လိုသုံးလဲဆိုတော့ဒီပုံကိုဒီမှာ highlight တုံးလေးပေါ့နော် highlight တုံးလေးကိုဆွဲတင်လိုက်ရင်လည်းပုံကဖြူသွားတယ်ဒါပေမဲ့အဖြူနဲ့အနက်တော့လုံးဝမစစ်သွားအောင်နော်အဲ့တော့ဘာလုပ်မလဲဆိုတော့ဒီမှာ shadow midtone highlight ဆိုရဲဒီ eyedropper tool လေး၃ခုရှိတယ်အဲ့ဒီထဲမှာကျွန်တော် highlight eyedropper tool လေးယူလိုက်မယ်ဘာလို့ highlight eyedropper tool ကိုယူရလဲဆိုတော့ဒီပုံမှာဆိုရင်အလင်းများတယ်ပေါ့နော်မှောင်တဲ့နေရာနည်းနည်းလေးပဲလင်းနေတဲ့နေရာပိုများတာဖြစ်တဲ့အတွက်ဒီက highlight tool ကိုယူလိုက်တယ် highlight eyedropper tool ယူတယ်ယူပြီးတော့ဒီတပုံလုံးမှာဖြူတဲ့နေရာပေါ့နော်အဖြူဆုံးနေရာကိုကျွန်တော်တို့ရှာပြီးတော့တစ်ချက်တောက်လိုက်အဲ့ဒါဆိုလုံးဝအဖြူနယ်မဲလုံးဝဆက်သွားပါပြီဆောနာနည်းနည်းပြနန်းနန်းလေးနော်အခုဘာဖြစ်သွားလဲကျွန်တော်တို့လုံးဝအဖြူနယ်မဲဆက်သွားပြီဆိုရင်နည်းနည်းထပ်ပြီးတော့ပြင်လဲရတယ် okay နေပြီးတော့ control နဲ့ L နဲ့ထပ်ခေါ်ပြီးတော့ဒီခါကျရင်တော့ထပ်တောက်လို့ရတယ်ဒါမှမဟုတ် highlight လေးနည်းနည်းထပ်တင်ကြည့်လိုက် highlight တုံးလေးနည်းနည်းတင်ကြည့်လိုက်နော်အောက်မှာ gray ဖြစ်နေတဲ့အစအနတွေအကုန်လုံးပျောက်သွားပါလိမ့်မယ်ကျွန်တော် okay နေမယ်အဲ့တော့အလဲဟာကြီးလည်းကျွန်တော်ဖြောက်မယ်အဲ့တော့ကျွန်တော်တို့အရင်ဆုံးခွဲကြည့်ရအောင်နော်အဲ့တော့နီလန်းနေရတော့ဒီဟာကြီးကိုဖြတ်ထုတ်လိုက်လေရကျွန်တော်တို့ဘယ်လိုသုံးမလဲဆိုတော့ဒီတန့်နေတဲ့အပိုင်းကိုအရင်ယူလိုက်မယ်ဗျာလာဆိုတူးလေးနဲ့ပဲယူလိုက်ပန်တူးတွေပါလည်းမလို့နော်အဲ့တော့ဟိုတခါလေကျရင်ပန်တူးသုံးရတာလည်းရှိတယ်ဒါလောလောဆယ်ဟိုလက်တန်းဆွဲတာပေါ့နော်လာဆိုတူးကကျတော့ selection ကိုလက်နဲ့ပဲသွားတာအဲ့တော့ဒါလေးကို selection ပေးပြီးသွားရင်မူရင်းထဲကနေကျွန်တော်တို့ခွဲထုတ်မယ်မူရင်းထဲကနေခွဲထုတ်မှာဆိုတော့ control ရဲ့ shift ကနော် control ရဲ့ shift က J နှိပ်လိုက်လို့ရှိရင်ဘာဖြစ်သွားမလဲဆိုတော့ကျွန်တော်ဒီလိုမျိုးမူရင်းကနေကွဲထွက်သွားလိမ့်မယ်ဒီကတော့အပေါက်ကြီးဖြစ်ကြံခဲ့မှာပေါ့နော်โอเคဒီလိုမျိုးရတယ်ဒါလေးအရင်ပြင်ပြမယ်ဆိုတော့ဒါကတော့ဘာမှပြင်စရာတော့တိတ်မရှိတော့အဲ့တော့ move tool လေးပြန်ယူ control T နှိပ်ပြီးတော့နည်းလေး switch ချပြီးလိုက်တကယ်လို့ကျွန်တော်တို့ဆောနာအဖြူနယ်မဲစစ်ထုတ်တဲ့အချိန်တွေမှာစာရီကမှိန်သွားတယ်ဆိုရင် level ထပ်ခေါ်ပြီးတော့ဒီက shadow တုံးလေးကိုအောက်ကိုချပြီးလို့ရတယ်ပုံနှက်သွားတယ်လားနော်အဲ့တော့ဒီလိုမျိုးဆွဲချတဲ့အခါမှာအောက်မှာနည်းနည်း gray တွေပါတွေထပ်ပေါ်နေသေးရင်ဒီကောင်နည်းနည်းပြန်တင်ပြီးသူ့ချနော်သူလည်းချလို့ရတယ် okay ဆိုတော့အဲ့လိုမျိုးသွားတယ်ပြီးသွားရင်မလုပ်ဘူး okay ပေါ့ဒါဆိုတစ်ချမ်းပြီးသွားရင်နောက်တစ်ချမ်းနော်နောက်တစ်ချမ်းကိုလည်းကျွန်တော်တို့အဖြူနဲ့ဒီလုံးဝအပြစ်နာသားမရှိတဲ့လင်းနေတဲ့ပိုင်းကိုပဲကျွန်တော်ခွဲယူလိုက်မယ် sorry လက်များသွားပြီဒီအောက်ကနေစမယ်ဗျာcontrol shift J နော် sorry လေယာရွေးတာမှား control shift J ဒီလိုဖြစ်သွားပြီသူနည်းနည်းလေးစောင်းနေတယ်ထင်တယ်အဲ့တော့ control T နှိပ်ပြီးတော့နည်းနည်းလေးပြန်တဲ့ shift ပြီးတော့ဆွဲပြီးတော့ချဲပါ
ဘာဖြစ်လဲဆိုတော့ထောက်မှာနည်းနည်းလေးတော့အစွန်းလေးပါနေတယ်ပေါ့နော်အဲ့ဒါကတော့မျိုးစုံလုပ်လို့ရတယ်ကျွန်တော်တို့ဒီမှာ rectangular lasso 2နဲ့ rectangular marquee 2နဲ့ကျွန်တော်တို့ select ပေးပြီး delete လုပ်လိုက်လေရတယ်နည်းပါတာတော့ကိစ္စမရှိဘူးနော် okay အဲ့မှာနည်းနည်းလေးရှိသေးတယ်အဲ့တော့ control L level ထက်ကော highlight လေးနည်းနည်းတင်ပြီးပျောက်သွားပြီလားအဲ့ဒီအောက်ခြေနားလေးတစ်ချက်ကြည့်ကြည့်နော်ပျောက်သွားလို့ရှိရင်နည်းနည်းမှိန်သွားတယ်မှိန်သွားတာဖြစ်တဲ့သူ့ကိုနည်းနည်းပြန်ချပြီ okay ပေါ့ဒါဆိုဒီလိုရသွားပြီ print တန်းထုတ်လို့ရှိရင်လုံးဝကြည်လင်းထွက်တယ်ဆေးလေးတိတ်မကုန်တော့ဘူးပေါ့နော်ဒါတခုနော်ဒါကတော့ပြင်တာလွယ်တယ် okay ဒါပြီးသွားပြီဆိုတော့ဒါလေးကိုကျွန်တော်မပိတ်တော့ပါဘူးဒါလေးသွားကြည့်အောင်ဒါလေးဆွမ်းတာလို့ပဲ control နဲ့ L နဲ့ level ခေါ် highlight နော် eyedropper 2အလင်းဆုံးနေရာကိုထောက်နံပါတ်1ကသူကအလင်းမောင်ခွဲလိုက်တာနော်ခွဲလိုက်တာဆိုတော့ကျွန်တော်ထပ်ပြီးတော့ဒီကောင်ကတော့လောက်ရတာများလိမ့်မယ်ဒီဘောကကျတော့သူကမှောင်တဲ့ဟာတွေရောလင်းတဲ့ဟာတွေရောအကုန်လုံးစုံနေတာပေါ့နော်စုံနေတာဆိုတော့ကျွန်တော်ဒီလိုလုပ်ကြည့်မယ်အပေါ်ဆုံးကဒီအပိုင်းကမှောင်နေတာတွေများတယ်အဲ့တော့ဒီလိုမျိုး select ပေးလိုက်တယ်နော်အဲ့ background လေးအောင်လည်းလော့ဖြုတ်မယ်ပုံမှန်ဆိုရင်တော့ဒီ A4 တွေကိုခေါ်ထည့်ပြီးတော့လှုပ်တာတော့ပိုကောင်းနေဗျအဲ့တော့ကျွန်တော် A4 တွေပဲခေါ်ထည့်လိုက်မယ်ဗျာ A4 ကိုအထောင်ပဲယူလိုက်နော် International paper A4 okay ဒါလေးကိုဒီဘက်ကိုယူလိုက်မယ် Control D နှိပ်ပြီးတော့ဆွဲချင်နော် Okay တော့တအားမှောင်နေတဲ့ဘိုင်းကိုကျွန်တော်ဒီလိုမျိုးဆက်လက်ပေးပြီးတော့နော်ဆက်လက်ပေးပြီးတော့ခွဲတော့မထုတ်တော့ခွဲထုတ်ပြီးတော့တခြားနည်းလမ်းသွားလိုက်ရကျွန်တော်တစ်ချက်ပြမယ် Control J နဲ့နော် Control J နဲ့ပွားလိုက်မူရင်းထဲကနေကွဲမူရင်းထဲကနေကျွန်တော်တို့အပြီးခွဲမထုတ်ဘူးနော်ဒီမှာတက်အပိုတကူရှိတယ်သူ့ရဲ့ original မှာလည်းရှိရနော်အဲ့တော့ပွားလိုက်လို့ရှိရင်ပွားပြီးသွားရင်ဘာလုပ်မလဲဆိုတော့ order ဖိပြီးတော့ဒီကြားတွေကို clipping mask လေးတွင်းပြီးမြားလေးပေါ်လိမ့်မယ်နော်ဘာလို့ clipping mask တွင်းလဲဆိုတော့ပွားလိုက်လို့ရှိရင်တော့ဘေးကိုနည်းနည်းဖွာထွက်သွားတယ်အဲ့တော့မတွင်းလဲရတယ်ဒီကောင်ကကျွန်တော်တို့တခြားမှာမဟုတ်နော် okay ရတယ်ဒီတိုင်းပဲထားပြီးတော့ဘာလုပ်မလဲဆိုတော့ screen mode လေးပြောင်းကြည့်ပထမဆင့်မှာねကျွန်တော်တို့ဒီလိုမျိုးဖြစ်သွားပြီနော်အဲ့တော့ကျွန်တော်တို့နှောက်တနည်းလဲရှိတယ်ဒီလိုမျိုးတစ်ပိုင်းစီသွားလဲရတယ်တစ်ပိုင်းစီမသွားခြင်းဆိုရင်ဒီကောင်ပဲဒီပုံယူပဲ control ခြင်းနဲ့ပွား screen mode ပြောင်းကြည့်ဒီနေသားတော့မစိုးဘူးเนาะ okay ကျွန်တော်ကြိုက်တယ်အဲ့တော့အဲ့နှစ်ခုကိုဘာလုပ်မလဲ control ကြီးနဲ့ပေါင်းပလိုက်မယ်เนาะပေါင်းပလိုက်တယ်မှိန်တာတွေကကျွန်တော်ပြန်တင်လို့ရတယ်လေပြီးတော့ရင် level ထက်ကို control L highlight eyedropper တူနဲ့ကျွန်တော်တစ်ချက်တောက်ကြည့်မယ်အဲဒီမှာဒီဆောင်းတာကျွန်တော်ဒီမှောင်နေတဲ့နေရာပေါ့နော် gray အရောင်လေးပေါ့ခဲရောင်လေးပေါ်နေတဲ့နေရာကိုတစ်ချက်တောက်လိုက်တာပျောက်သွားပြီ okay ဒီနေရာကြီးကလှိထုတ်လိုက်လဲရတယ်လာဆိုတူးနဲ့လှိထုတ်လိုက်လှိထုတ်ခြင်းလဲရတယ်ဒါမှမဟုတ်လို့ရှင် control L level ခေါ်ပြီးတော့သူ့ကိုဒီက highlight လေးတင်ပေးမယ်ဆိုလဲရပါတယ်ကျွန်တော်တော့ရှင်းတော့ delete နဲ့လှိထုတ်ပလိုက်မယ်ဗျာ okay ဒီလိုရပြီဟုတ်ပြီနော်ဒါကပိုင်းအောင်နေတော့တန်းနေသလားတော့မသိအဲ့တော့အဖြူနယ်မဲလုံးဝဆက်သွားခြင်း control နဲ့ shift ကိုဖိထားပြီးတော့ U ကိုနှိပ်လိုက်အဲ့ဒါလုံးဝ black and white တလားဆွမ်းနာလည်းမဖြစ်တော့ဆွမ်းနာဒီမှာအရောင်လေးနည်းနည်းတန်းနေအခု black and white ဖြစ်သွားပြီအဲ့တော့ save မိန်နေတဲ့ထင် control နဲ့ L နဲ့ထပ်ခေါ် level ခေါ်ပြီးတော့ဒီရပေါ့နော်ဒီကမစ်တုံးလေးဆွဲချလို့ရတယ်နောက်တနည်းဒီကနေသွားပြီးတော့ sorry ဒီအလင်းတုံးလေးကိုဆွဲချလို့လည်းရတယ် sorry ဒီကောင်တော့သွားလို့မရဘူးရဘာလို့ဒီလိုမျိုးပေါ်လာမှာနော်ဒီကနေပဲသွားမယ်အဲ့တော့ highlight နည်းနည်းတင် share နည်းနည်းချပြီးတော့ရင်ဒီမှာ mid tone လေးကိုနည်းနည်းပြန်ကစားပြီးလို့ရတယ် okay ဒီလောက်ပဲနော်ဒီလောက်ကတော့ကျွန်တော်တို့ print ထုတ်ရင်အဆင်ပြေနေပြီ okay ဒါတစ်ခုနော်အဲ့တော့ပြီးသွားပြီဆိုရင်ဒီရကျန်တယ်နော်ဒါလည်း A4 တွေကို move 2နဲ့ပဲဆွဲထည့်လိုက်မယ်သူတို့အောက်ကအနက်ရောင်ရှေ့ကြီးပါတယ်ဗျာသူတို့နည်းနည်းခတ်မယ်ထင်တယ်အဲ့တော့ဒီနည်းနဲ့ပဲသွားမှာပါ control နဲ့ L နဲ့ level ခေါ်ပြီးသွားရင် highlight eyedropper 2ကိုယူတစ်ချက်လင်းတဲ့နေရာကိုတစ်ချက်တောက်လိုက်နော်ဒီညာကြီးတောက်လိုက်ရတယ်ဗျ okay ဒီလောက်ပဲထားမယ်နော် okay ဆိုတော့ကျွန်တော်တို့ဒီအောက်မှာပြာနေတဲ့ဟာရှိရနော်ဒီကောင်ကတော့ကျွန်တော်တို့အဖြူနယ်မဲထားလို့မရအောင်ဒီစိတ်တုံးအရောင်လိုချင်တယ်ဆိုတော့အဖြူနယ်မဲလုံးဝပြောင်းလို့တော့မရဘူးဒီတိုင်းလေးပဲဆက်ပြီးတော့သွားရမယ်ပေါ့အဲ့တော့ကျွန်တော်တို့ဒီမှာ lasso 2ပဲယူမယ်
ကျွန်တော်ဒီကပြာနေတဲ့နေရာလေးတွေကိုကွက်ပြီးတော့ဆက်လက်ပေးလိုက်မယ်ဗျာ Okay နော်အဲ့ဒါလေးကို level control L level ခေါ်ပြီးတော့သူ့လည်းဒီမှာတောက်ကြည့်လို့ရတယ်ဒါပေမဲ့တိတ်တော့အဆင်မပြေဘူးเนาะအဆင်မပြေရင် control L ထပ်ခေါ်ပြီးတော့ highlight ကိုပဲဆွဲတင်ကြည့်ရမှာပေါ့နော် Okay ဒီစင်းနေရပြီအဲ့ဒါ control D နဲ့ selection ပြန်ဖြုတ်ပြီးတော့ဒါယူဖြတ်ပလိုက်လည်းရပါတယ်နည်းလေးလွတ်သွားရင်နော်လွတ်သွားရင်ဆိုကျွန်တော်ဖြတ်လို့ရတယ် Okay ဒီဘက်ကဒါတွေပေါ့နော်ဒါတွေလည်းဖြတ်လိုက်လို့ရတယ် shift ပြီးတော့ကျွန်တော် selection ကိုထပ်ပေါင်းလို့ရတယ် shift ပြီးတော့ဒီနေရာတွေပါဆက်ပြီး select ပေးလိုက် selection နှစ်ခုရရနော် Okay ဒီလိုရသွားပြီအဲ့တော့ဟုတ်ပြီကျွန်တော်ဘာထပ်ပြင်မလဲဆိုတော့ဒီစားနည်းနည်းစောင်းနေတယ်လို့ထင်တယ်တော့ control D နှိပ်မယ် right click ထောက်ပြီးတော့ distort နော် distort ကိုနှိပ်လိုက်ရင်သူက down စီကနေဆွဲပြီးတော့ချဲလို့ရသွားတယ် control D ထပ်နေပြီးတော့ကျွန်တော်နည်းနည်းပြန်ချုပ်မယ် level ထပ်ခေါ်နော် control L level ထပ်ခေါ်ပြီးတော့ကျွန်တော်တို့ဒီမှာတော့ highlight ကိုနည်းနည်းထပ်ပြီးတော့တင်မယ်ပြီးတော့ရင် shade လေးနည်းနည်းပြန်ချကြည့်မယ် mid tone လေးကစားကြည့်မယ်နော် Okay ဆိုတော့အဲ့လောက်ပဲရမယ်အပေါ်ကတော့နည်းနည်းပျောက်သွားနော်အဲ့ဒီလိုမှိန်နေတဲ့နေရာတွေထပ်ပြီးတော့လင်းခြင်းအဲ့ဒီမှိန်နေတဲ့နေရာလေးတွေကို rectangular marquee tool နဲ့ selection ပေး level ထပ်ခေါ်ပြီးတော့ဒီမှာ shade လေးကျွန်တော်ချပေးလို့ရတယ် mid tone ကစားကြည့်လို့ရတယ်အဲ့လိုမျိုးဟိုနေရာဒီနေရာလေးလိုက်လုပ်ပေးပါနော် Okay အဲ့တော့ black and white ခွဲခြင်းလည်းရတယ်ခွဲမယ်ဆိုရင်တော့ဒီတစ်စိတ်တုံးအောက်မှာရှိတဲ့နေရာတွေကတော့လုပ်ဖို့တော့အဆင်မပြေဘူးဗျအဲ့တော့ဒီနေရာတွေတော့ရတယ်ကျွန်တော်တစ်ချက်လုပ်ပြမယ်အဲ့တော့ဘယ်ကနေစမလဲဆိုကျွန်တော်တို့တကယ်ဒီကနေစတယ်ဗျ selection စပေးလိုက်တယ်ပေးပြီးတော့ sorry ဒီကတော့စတယ်ဒါတွေကုန်ပါသွားမယ်တစ်စိတ်တုံးလေးခြံပြီးတော့꿰သွားမှာနော်အဲဒီလောက်လေးရမယ်ဒီကနေဝင်တယ်ဒီမှာလာပြီးတော့ဆက်လိုက်တယ်နော်အဲ့တော့ control shift U နှိပ်လိုက်နော်တွေ့လားနော်ပြောင်းသွားပြီဒါဒီအစနာလေးလည်းလုပ်ပေးလို့ရတယ် control shift U Okay ဒါဆို black and white လုံးဝဆက်သွားပြီနော်ဒီဘောဟာလေးကျွန်တော်မလို့ဖြတ်ချင်တယ်ဆိုလည်းရတယ် rectangular marquee tool နဲ့ပဲ selection ပေးပြီးတော့ delete လုပ်ပလိုက်တခါလေးရရင်ကိုကဖြူတယ်ဆိုပြီးတော့ print ထုတ်တဲ့အခါမှာအောက်ကနည်းနည်း gray လေးပါနေတယ်ပေါ့နော်ပါနေသေးတယ်ဆိုရင် level ထပ်ခေါ်ပြီးတော့ highlight ကိုနည်းနည်းထပ်တင်ပြီးတော့ရင်ဒီကောင်နည်းနည်းပြန်ချပြီပြီးနောက်တစ်နည်းပေါ့နော်ဒီမှာရှိတဲ့စာတွေကိုမပေါ်သေးဘူးဆိုရင်နောက်တစ်နည်းရှိတယ် control J ပွားလိုက်နော် control J ပွားပြီးတော့သူ့ကို multiply နေပါထားကြည့်ပေါ့နော် multiply ထားလိုက်ရင်သူကပို့ပြီးတော့ထူသွားတယ်ပြီးမှ opacity နည်းနည်းပါညာ short ပြီးတော့ပြန်ကစားပေးလို့လည်းရပါတယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်အဆင်ပြေလောက်မယ်လို့ထင်ပါတယ်နော်ကျွန်တော်တို့တခုခုမေးချင်တာရှိလို့ရှိရင်ဒီဗီဒီယိုရဲ့ဒီအောက်ဘက်မှာမေးလို့ရတယ်လို့ကျွန်တော်ရဲ့ Facebook page မှာလည်းလာပြီးတော့ပြောလို့ရတယ်တင်ပေးစေချင်တဲ့ဗီဒီယိုရှိရင်လည်းလာပြီးတော့ပြောလို့ရပါတယ်ဗျ